2022ခုနှစ်ဖေဖော်ဝါရီလ6ရက်နေ့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးခန်းဖွင့်ပွဲကိုရှမ်းပြည်နယ်တောင်ပိုင်းကလောမြို့မှာကျင်းပခဲ့ပါတယ်အဲ့ဒီဘွယ်ကိုပွင့်ပြုမျိုးနဲ့ပြည်လူလွတ်တော်မဲဆန္ဒနဲ့ဥအောင်ကြည်ညွန့်ဗဟိုလုံးမှုဆောင်အဖွဲ့ဝင်ဦးထွတ်ထွန်းဟိန်းနဲ့အဖွဲ့ချုပ်အဖွဲ့ဝင်တွေနိုင်ငံရေးကိုစိတ်ဝင်စားတဲ့အမျိုးခံပြည်သူတွေလည်းတက်ရောက်ခဲ့ကြပါတယ်အဲ့ဒီဘွယ်မှာအဖွဲ့ချုပ်အဖွဲ့ဝင်တွေတက်ရောက်လာသူတွေစုပေါင်းပြီးမှတ်တမ်းတပ်ပုံတွေကိုလည်းရိုက်ခဲ့ကြပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့လာမယ့်ကြားဖြတ်ရွေးကောက်ပွဲမှာကလောမျိုးနယ်လစ်လက်မဲဆန္ဒနယ်မှာလည်းဝင်ရောက်ရှင်ပြန်မှာဖြစ်ပါတယ်ခင်ဗျာ